မင်္ဂလာပါခင်ဗျာ Crispy Cook Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အတွက်မီနူလေးကတော့ကျွန်တော်တို့လောက်ရတာလွယ်ကူရိုးရှင်းတလောက်အရသာရှိလာတဲ့ချက်ပင်ကပီဖြစ်ပါတယ်ပါဝင်တဲ့ item လေးလည်းမများပါဘူးလောက်ရတာလည်းအရင်လွယ်ကူပါတယ်ချက်ပင်ကပီမှာပါဝင်တဲ့ item လေးတွေကတော့ကျွန်တော်တို့ချက်သား15ချက်သားနောက်ချက်သွန်ဒီ3လုံးချက်သွန်ဖြူ6မွာဂျင်းတက်တဲ့ခင်းညင်ဒီ6လုံးနောက်ရုပ်ဒီကြောက်ကတော့ကိုစိတ်ကြိုက်ပါတော့ချက်သွန်မိတ်တပင်နောက်ငရုတ်ဘွားတစ်ချမ်းပဲငယ်မြကြီးအနောက်ကျွန်တော် ABC တစ်စိတ်သုံးထားပါတယ်နောက်ပင်ကပီပါပင်ကပီကိုကျွန်တော် UFC တစ်စိတ်ကိုသုံးထားပါတယ်အရင်ဆုံးကျွန်တော်ပေးမြူဒီကြောက်ကိုကျွန်တော်အထဲကသူ့ရဲ့အစိလေးတွေထုတ်ထားပေးပါမယ်နော်အဲဒါဆိုသူကစားပြီးလို့ရှိရင်ဘိုက်ပူလို့ပါချက်တောင်းအရွယ်တော်လေးတွေတောင်းလိုက်ပါမယ်သုံးမိတဲ့ချက်သားတွေကျွန်တော်ပင်ငယ်မြကြီးအနောက်နှစ်စွန်းထမင်းစားစုံနဲ့နှစ်စွန်းစားလောက်ပေါ့တကြားကျွန်တော်ဒီမှာတကြားနည်းနည်းလေးထည့်ပါမယ်ဟိုတကြားအချို့မကြိုက်တဲ့လူရောမထည့်လည်းရပါဘူးကျွန်တော်တို့တကြားလေးနဲ့စားကြည့်တော့တကြားနည်းနည်းထည့်ပြီးတော့မှလေပြီးတော့မှညှပ်ထားလိုက်ပါမယ်ခင်ဗျမိနစ်20လောက်နဲ့တခြားအစာပလာတွေတီးတာချွတ်တော်နဲ့ဆိုမိနစ်20ပဲပြည့်ပါတယ်ကျွန်တော်ဂျင်းကိုပလီးပြီးတော့မှအရှိလေးတွေဖြစ်အောင်လီးထားပါမယ်ငရုတ်ဘွားတစ်ချမ်းကိုလည်းတီးလေးပြောင်းလေးလိုက်ပါချက်သွန်ဒီအတောင်းလေးတွေပြောင်းလေးလိုက်ပါမယ်ချက်သွန်ဖြူတပြားရိုက်ပြီးတော့မှနှုံစင်ပါမယ်ခင်းညင်လေးပါမယ်
တော့ပင်းကပိသုံးစုံကိုပကံလေးတဲ့တစ်ခါတည်းထည့်ထားပေါ့နော်ပင်းကပိထည့်กินလို့ပလင်းကိုလှုပ်ပြီးတော့မှအရသာနှံ့အောင်လှုပ်ပြီးမှထည့်ပြီးနော်ကြော်ဖို့လုပ်ပါမယ်ကိုကြီးစီကြီးတို့ဒီကြီးကြောက်ကိုကြော်လိုက်ပါဒီတော့တက်တာထဲပါမယ်ဒီမှာအရသာနဲ့ဆိုတက်တာလေးထည့်လိုက်ပါစစ်တုံဖြူရယ်စစ်တုံဖြူရယ်ထည့်ပြီးကြော်လိုက်ပါမယ်ဒီစစ်တုံဖြူဆိုတာမွေးအနံ့လေးမွေးတက်လာပြီကျွန်တော်ခုနငရုတ်ပွားအကြီးထားတဲ့ငရုတ်ပွားကိုထည့်ပါမယ်နောက်10 မိနစ်လောက်ကြော်ပြီးသွားလို့ရှိရင်ကျွန်တော်ပင်းငပိရယ်ခင်းကျင်ဒီရယ်ကိုထည့်ပါမယ်နောက်ဆုံးမိနစ်ကျွန်တော်တို့ပေါ့ကျက်သွန်မိတ်ကိုအုပ်ပြီးတော့နောက်ထပ်10 မိနစ်လောက်ကြော်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကျက်သားပန်းကပိတွေသုံးဆောင်ရပါပြီကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့တကယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တယ်ဆိုလို့ရှိရင် like share နဲ့ subscribe လေးလုပ်ပြီးတောင်းဆိုချင်ပါတယ်ခင်ဗျာနောက်ဗီဒီယိုလေးမှာပြန်ဆောင်ကြပါမယ်ကျေးဇူးတင်ပါတယ် bye bye